American သမ္မတ Donald Trump ရဲ့လူဝင်မှုကြီးကြပ်ရေး policy တွေကိုဝေဖန်ဆင့်ကျင်တဲ့အကောင့်တစ်ခုရဲ့ပိုင်ရှင်အားဖော်ထုတ်ပေးဖို့အစိုးရကတောင်းဆိုခဲ့ပြီး Twitter ကညှင်းပယ်ခဲ့တယ်လို့သိရပါဗျ Twitter account တစ်ခုဖြစ်တဲ့ @ALTUSCIS ဟာအနည်းဆုံးလူဝင်မှုကြီးကြပ်ရေးဌာနမှဝန်ထမ်းတဦးပါဝင်ပတ်သက်နေမယ်လို့အစိုးရကခန့်မှန်းထားပြီး Twitter ကိုအဲ့ဒီအကောင့်ရဲ့ပိုင်ရှင်ကိုဖော်ထုတ်ပေးဖို့တောင်းဆိုခဲ့တာဖြစ်ပါတယ် Twitter ကဖော်ထုတ်ပေးဖို့ညှင်းဆိုခဲ့ပြီး San Francisco ရှိပြည်ထောင်စုတရားရုံးမှာတရားရင်ဆိုင်သွားမယ်လို့ပြောဆိုခဲ့ပါတယ်အကောင့်မှာဖော်ပြထားချက်အရအဲ့ဒီအကောင့်ဟာအမေရိကန်ပြည်သူတွေနဲ့လူဝင်မှုကြီးကြပ်ရေးဌာနကိုကိုစားပြုတယ်လို့သိရပြီးအကောင့်ဟာ Trump ရဲ့လူဝင်မှုကြီးကြပ်ရေးကိုခုခံဆန့်ကျင်နေတယ်လို့ဖော်ပြထားပါတယ်။ Trump ဟာအမေရိကန်နဲ့မက္ကဆီကိုနယ်စပ်မှာတတိုင်းကြီးတိစောက်ထားဖို့စီစဉ်နေပြီးတမ်းမောင်းများစွာသောတရားမဝင်ရွှေ့ပြောင်းနေထိုင်သူတွေကိုနှင်ထုတ်သွားမယ်လို့ကြေညာပေးထားတာဖြစ်ပါတယ်။အဲ့ဒီအစီအစဉ်ကိုလူအများကဝေဖန်ပြစ်တင်ခဲ့ကြပြီးဝေဖန်ပြစ်တင်သူတွေထဲမှာအစိုးရဝန်ထမ်းတွေပါဝင်ခဲ့ကTwitter မှာအစိုးရကိုစန့်ကျင်ကြောင်းတွေအများပြားရေးသားခဲ့တာဖြစ်ပါတယ် Trend ကိုဝေဖန်ပြစ်တင်တဲ့အခြားအကောင့်တွေရဲ့သတင်းအချက်လက်တွေကိုအစိုးရကတောင်းဆိုထားခြင်းရှိမရှိကိုတော့ Twitter ရဲ့ပြောရေးဆိုခွင့်ရှိသူကပြောဆိုသွားခြင်းမရှိဘူးလို့သိရပါတယ်